ပေးရမတ်တေတာကြီးမြိုင်မြို့နေရောင်မကြီးရွာမြင်းရံသည်ကြောင့်တိုက်ဆရာတော်ဦးပညာသာမီးအစီအသူမြတ်အားဦးတိတ်ပါစင်လျက်မကွေတိုင်းဒေတာကြီးမြိုင်မြို့နေဝေတော်မကြီးရွာနေဦးစွီတော်ကောင်းတင်မကွေတိုင်းဒေတာကြီးမြိုင်မြို့နေဝေတော်မကြီးရွာနေဦးထုတော်ဘောကြီးတို့ရှေးဦးတီကအမှုထားရမကွေတိုင်းဒေတာကြီးမြိုင်မြို့နေဝေတော်မကြီးရွာနေဦးထုတော်ဘောကြီးတို့ရှေးဦးတီကအမှုထားရမကွေတိုင်းဒေတာကြီးမြိုင်မြို့နေ
que me le he dado a pecha a padi. อนิกะสาติญญิเนสุยทีรติลุปุโซจิอลุรเมงคลาอสีจิงโพธาภิเตกะอนิกะสาติจีรติเนชีเสฉะเตยานาอสีจิงตะถองตองยาสิสะตะกุเนตะบองลาซันซอกเยนะเสสิเยนะละนะถองนะเส တောက်ကြနေအဝယ်မှာတထောင်၃၈၉နှစ်တပေါင်းလာစား9ရက်29ရက်နှစ်လ2020စနေနေ့ဘုရားဗိသိကအနေကစားတင်ငိမ့်ကလည်း၈နာရီပါဆွေထီတော်နှစ်မြန်သားတော်စိန်ဘူးတော်တင်လူချင်းမင်္ဂလာအချိန်ကတော့ နန်းနဲ့ကိုးနာရီအချိန်မှာလူပဲဝိတ္ထုအစုစလို့ကိုလူတန်းပူဆောရိတ်ရေစက်ကြလူတန်းကြီးတရားနာခြင်းကတော့နန်းနဲ့၈နာရီအချိန်မှာဇတုရီတာကျွေးမွေးရေးအစီစဉ်၂၀၃၈တကုနှစ်တပေါင်းလာစား9ရက်29ရက်နှစ်လ2020စနေနေ့နန်း9နှစ်မှာနေလေစေတနာဤအတိအာဟာရဌာနအဖြစ်ကျွေးမွေးဧကံမာမီဌာနပြုမာအိနီယာအလူတော်မင်္ဂလာဌာနကတော့မကွေတိုင်းဒေသကြီးမြိုင်မြို့နယ်ဆင်းဆွဲအုပ်စုညောင်မကြီးရွာပညာရန်ဒီချောင်းတိုက်အတွင်းသို့ကြွားရောက်ပါရန် ချမ်းသာဒုက္ခစိနာမအောင်စီရီတော်မြတ်ကြီးအားအနေကစားတင်းနှင့်ဆွေထီတော်တင့်တင်လူချင်းကျင်းပါရာ၌တေကံဖြောရီအစီတေများကတော့1306ရက်နေ့ညနေ9ရက်နေ့များတွင်မဟာယံကုန်လူမှုတုကျပထမဆရာနိုင်ငံရောစိတ်စတိ အလင်္ကာကျော်စွာဖွဲ့ရနိုင်ငံကျော်စိတ်စတင်းတာရပြီမြမပြီဆိုင်မင်းညီဆိုင်မင်းသားကျော်လေးပိုင်ဟိတ်မြမပြီစတာမြစ်ချင်မျိုးဖြစ်ပါလေဟာတလူရှင်တော်များကတော့ဟာတလူရှင်တော်ကိုအောင်သူလူငယ်တုံချစ်ဆူဆွလေအညိတ်မင်းသမီးများကတော့ဝိုင်းအိမ်ချစ်မေပြိုခီ မောသူသာဂျူးဝေတောနိုင်ငံရောအဆိုတော်မင်းသမီးစိတ်နေကြီးကလည်းတပေါင်းလာသာ9ရက်နှစ်နန်းနဲ့9နှစ်နာရီကြီးတော်တင်ရနိုင်ဇရုတေတကောင်းငင်မျိုးများပြည့်တီဆိုဧကံချောပြပါသည်တပေါင်းလာသာ9ရက်နှစ်နန်းနဲ့9နာရီခွဲအချိန်တွင် ဖေရတရားတန်သာပင့်တန်သာအပန်းငါးစေတို့အားစွမ်းစံစိန်လောင်းလူပူဇော်ပါမည်တပေါင်းလာစား9ရက်နေ့ညဧကံချောပြီးအစီအစဉ်က6မြို့ဤကျစ်ဇတ်တပင်အဖွဲ့ချင်းနိုင်ငံရောအဆိုတော်မင်းသမီးစိတ်နေကြီးတပေါင်းလာစား7ရက်နေ့ည ဧကံချောပြီးကြီးကတော့6မြို့ဤကျစ်ဇတ်တဲ့အဖွဲ့နဲ့နိုင်ငံရောအဆိုတော်ချေဤတင်းနေမိဖို့တော်မှာဧကံချောပြီးပါပြီ။မန္တအလှဆင်ကတော့ဆွန်းလေဝဲဝေတော်မရွာဗီဒီယိုဓာတ်ပုံကုကံအောင်ပုံရွာဓာတ်ပုံပါကတော့ငဟိ ဆွေထီတော်တင်ပန်းရထားကတော့ဝဏိကထီတော်တင်အပွဲပခုတ်ကူမြို့မှာအတိတိထီတော်တင်အနေကစားတင်လူချင်းအခမ်းအနားကြီး၌အဖက်ဖက်ပါစုံလင်အောင်ပါရမီချိတ်ကြပါれဒါကြောင့်ခနေ့ကျွန်တော်ကျေးဇူးရှင်ဖရာဒါယကာတာရဏဒါယကာဥလမြင့်
Paya taika ma tarana taika ma totin chi Ta chitte kucho mintu Ma khe ti chai yi chitte Ma te piyandu khe Maung phong miyate Kucho mingu matana yi Miyirna chitte Maung si miya phong Shrena mi ta suga Bopha mousa abra sena Sena tonan tradiya tata kwa Ludan yare hori aluro jivu pshet Tonan ta phongjin lego ngon Weniya tata wa apanga Patana amunen Taru, taru, taru lukhore ata Nagai saimayaji atongamya อีกระเมนโนอีกุญญะยามาสวยดีสวยนะจังงวยยาฉิงคาสิยะม่องมะกวาจุริยาอีนาโรยัยนี้จีรดีบาลิโตอิละญะตมะกันเนี่ยนาเซนตุอะเมียพ่องโนปรเมียสิวินซานเนี่ยติชะอะมันญะสัตสีเจมุนะตวินตวินเซ็งตวินญะตวินญะเฉพ่องโน จีจอไซเมียตุงานาเซเมมาตะเบไซด้วยบลาติมุจจามีมุติชาชินิพัสสิสยานี้มันสวาภิติไกศีลาชินสวาเสี่ยวญ่ม่องมะกวาสุยปวยหลาโนญีญาตันจีเมงคลปัตมะยีเนกองนี้สยาอองเมสวาภิ นอกหลัวข้นเสอลอกกว่าตวยสะเดถั่วภวยนาอัจจัจจาตีหมกจานีหมกลุ่ยปะอมันเนี่ยพญาดายกาพญาดายิกามาอ้องลุสร้างนะเนี่ยอาจารย์นี่ปွားยะอ๋อยมาภีสตะสุยไซมหากะอศีอลามะเป็ดมันเนี่ยเฮ้มีกะละปัตมะทันสะ Hallelujah.
ti lai ta na si myo do lu pwe ma ti lai ta tu sai le dou ha nyama pi ta ta ye pa ma chi ta ta Nyama pi ta ta ye ta ma da ¡Gracias!
ဖရာမတ်တေတိုင်ကဥလမြင့်ဖရာမတ်တေတိုင်ကမတော်တင်တင်ရေနာမိသားစုရဲ့အနေကသာတင်လူကြီးနဲ့ဆွေထီးတော်တင်လူကြီးအခန္ဓာကြီးမှာဆွေရောက်လာကြတော့ကျေးဇူးရှင်အပရိသတ်တော်မင်းများအားညပိုင်းမှာဖလားဆိုင်ပညာဖြင့်တင်ပြခံပြီးမာယာကိုလူမှုကျွတ်ပထမဆင်းရ အလင်းကကျော်စွာပွဲရမင်္ဂလာကျော်စိန်စတင်ဤသားရည်မြမပြီးဆိုင်မင်းညီပိုင်ဟိမြမပြီးစတာမင်္ဂလာဆိုင်တော်အပွဲသားများဖြစ်ပါလေမင်္ဂလာဆိုင်တော်အပွဲသားများယခုတင်ပြလိုက်တဲ့ဂီတတည်းရှင်တို့ကဖျားပွဲစက်ပွဲတို့အငိမ့်ပွဲတို့ဆိုင်းပွဲတို့မှာအခုလိုညက်ကာလမှာ ပြောရည်တင်ဆက်မယ်ဆိုရင်ဆက်ဆပါပြီအငိမ့်ဆပါပြီဆိုင်းဆပါတော့မယ်ခမညာလာခဲ့ကြပါတော့လို့အတန်ပေးကဖိတ်ခေါ်တဲ့သဘောနဲ့တမ္မကြီးနဲ့လက်ကွင်းကြီးကိုရှင်းဥစွာအသာပေးလို့ပွဲခေါ်လို့တိခဲ့ကြရပါတယ်အဲဒီပွဲခေါ်ကနေရှင်မှုမပြောက်ခင်းနောက်မပြန် မင်္ဂလာတော့လူပညာသမိုင်းလမ်းစံမှာမြမပြီးဆိုင်မင်းဆက်လက်ဆောင်လာရင်ဖြင့်ရှင်းစီရာကြီးများထားခဲ့သည့်အဲဒီပွဲခေါ်ကျွန်တော်တို့ခင်ပါအမိဆန်းဆန်းပြလိုက်တာကတော့အစင်အလာမပြတ်မှန်နဲ့မင်္ဂလာပတ်မှာတန်လို့ထူးဆန်းစွာဤကဲ့သို့အမိပေးခဲ့ပါအစင်လာမပြတ်မှန်နဲ့မင်္ဂလာပတ်မှာတန်ပြတဲ့နောက်မှာ ကျေးဇူးရှင်ပရိသတ်များကိုယခုတပတ်တင်ဆက်မိဂီတတန်ကကာဗျာကြီးရှူရီယာလို့ဒီလိုဆိုပါတယ်ကာဗျာဆိုတဲ့သဘောကတော့ရှန်လဲမဟုတ်တယုတ်လဲမဟုတ်စခိုင်းလဲမဟုတ်ကလာလဲမဟုတ်အဲဒီလိုလူမျိုးနှစ်စုကဝေးဖွားလာခဲ့တဲ့ပုဂ္ဂိုလ်ကာဗျာလို့ဒီလိုဆိုပါတယ် ဆိုင်ဂီတလောကနဲ့ပြောရရင်ယခုကာရရားဆိုတဲ့သဘောကတော့ဂျူရီယာလည်းမဟုတ်ပတ်ပြိုးလည်းမဟုတ်တချင်းကြီးလည်းမဟုတ်တချင်းခံလည်းမဟုတ်ကောင်းတို့ရာရာများရွေးချယ်တင်ဆက်တာတန်တာပေါင်းစုံထားတဲ့အထအသွားညီတဲ့ကာရရာကြီးဆိုတဲ့ဂျူရီယာကိုဒီမှာခံစားကြည့်ကြပါဂျေဇုရှင်ပရိသတ် Hey! You ain't Hey! You ain't
สิบีนาตะกาจ้องเนี่ยเปียวอย่างเมซูยินพี่ก้าวปีเนี่ยเมซ้อยอนอลุปิ้วถองปิ้วบีไหนเนาะตาเล่มไม่เทมาเนี่ยญาตาตอดองละบาส่องอยู่ลุบองตายาจะบาสิยะแน่ถုံติมวยเจ๋งจริงปานเมียเจตุเลยลั้นซ้านจะบาสิ ญาติมาจวนเล่นล่ะญาติสึกจิตสึกกวาดเนาะชื่อมิปาปิดุเนี่ยด้วยญาติญาติเนาะญมาปีสะดันญมาปีไส้เมไส้เมนาจอเลยญีเงินมองปั่นให้มิงลาชูวินไส้เนาะอวยจี้ยောက်แต่เฉิงก็ซาปี้တော့ช่องเมียงเนี่ยเยมันตีหนันไส้ตะบาเมียป้อเมียจะบาสิลูกไม่ยောက်ขึ้นก็อวยกันนี่ปို့ ลูก อวยอธิกมิตรญาณเนี่ยปို့ลูกปี้บาบีฮะยောက်เปลี่ยนเนาะแลยောက်แต่มิตรอะไรอ่ะอัปปราธิกมิตรสรว่าปို့ตาลูกท้ายาบาดิครับเนี่ยถ้าจังหมดเจนเราญมาปีโกชัยเมนไซเมนนาเลยมองไปให้หนองกันนี่ปี้จั่วลาเด้ไส้วาธนาชีไส้จิตตูมิบาปี้ลูกญาติเตชินทกีตตายาทกีต อนุอยวอละฤเนี่ยยะเนี่ยจั่วละเนี่ยอนุปัญญาจิตตุเนี่ยณะลงนาตะเนียมานุญญะละเดขีตตานามะโกพี่อภเวซามะกะอีตุกอีตุกคารวะปิ่วไล่ไปได้ล่ะชิสวาดอไสวาทนาศีมะครับเนี่ย ไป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 ไ
Bye-bye, Mano. Oh, yeah.
Hey, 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 hey
哎呀，老五了！干什么嘞？干什么嘞？干什么呀？
千千。千千个可爱的贝塔，今天把你啊，你妈一路嘛，现在给了你妈的电话，看我都气死你了。今天你妈的讲讲啊，听贝塔只有陪了你的今天，叫你的啥子名？先生啊，你啊。哦，先生嘛，你妈的哟，我也是工作干了一年了。你妈的哟，俺的亲生妈哟。先生啊，你啊，我没。先生嘛，你妈的哟，工作干了一年了。OK， 你们来听首最美的情歌，欣赏的，你呀，欣赏的，欣赏的。你试试
ရှင်းရှင်းပြောတော့နေရှင်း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 ပြောနေစုံသေးပါတယ်မပြောနေခိုင်ကြီးလေးကိုပါတချို့ကြတော့ပြိတ္တာကိုယ်ကကိုဆိုင်စရာကိုယ်တိုင်းဆိုမှကြိုက်တဲ့ပြိတ္တာတွေအများကြီးအမလေးလက်လိုက်တာပို့တဲ့ကုံတော့မေးရေးတဲ့သူကယောက်ျားချင်းစစ်ကမို့တဲ့တယောက်ယောက်ဘလောက်မို့တဲ့တဲ့ဟာနေ့မိသားပိုင်းတဲ့ပြမထုတ်ပြီဖယားဖယားသာလာလေးအားချင်းဆိုဘောသွေးကကိုတုံးရှိခမရရလာအချိန်ကမရဘူးဟုတ်ဟုတ်တယ်နော်ဟုတ်အဲ့မှာထားတာကျွန်တော်တို့9နာရီ9နာရီထုတ်9နာရီတော့ငိမ့်ထုတ်ဖို့ပြောထားတာဟုတ်ကဲ့ထုတ်ပြီကျွန်တော်တို့ကစိုင်းကြီးအမှန်လိုက်ပြောမယ်ကျွန်တော်တို့ကဘလာဆိုင်အလူသွဲကြီးမှလိုက်ကြည့်တာဟုတ်ကဲ့ဟုတ်တယ်နော်ဟုတ်ကဲ့ကျွန်တော်တို့ရှိသူလို့လို့လည်းမရဘူးဟုတ်ကဲ့ဟုတ်ဒါကြောင့်ဒီကကြတော့ကျွန်တော်ရဲ့ဖရဲတဲ့ကဘုံတော့ဟုတ်ကဲ့ဖရဲတဲ့ကအလူမှာဒီကိုကျွန်တော်ဂုံပြုမယ်ဆော်ရော်ဟုတ်တယ်နော်အခုကြီးကြောက်ကြောက်ကြီးလေးဒါလေးဖတ်လိုက်ဖရားထားရကဖရားအမှန်နဲ့တော့သူသာသမီးအမားသာပါပါရေးသွားတာလေးပါကျွန်တော်ဖတ်ရမှာအင်းလည်းလိုက်စားပါရင်ကျွန်တော်ပြီမင်းဖတ်မှလားဆရာမသွားပြဆရာမပြတော့နေဟိုကရိုက်ရောပါကောဒီရွယ်ကြီးရောက်ပါကဆရာမပြလာရိုက်မှာလို့ဩဟုတ်ပြီဟုတ်ပြီဟုတ်ပြီသွားသန်းဆက်စီရဟောကျွန်တော်တို့ထီးတကားထီးမှနော်ဖခင်ကဖခင်မအောင်ကျွန်တော်တို့ရှေ့ကိုခေါ်ပါတဲ့ရှေ့ကိုခေါ်ပါခုံပြူအောင်လို့ခုံပြူပါနော်ဟုတ်ပြီဟုတ်တယ်နော်ဟုတ်ဒါနဲ့မခွေးတိုင်းဒေသကြီးမြိုင်မြို့နယ်ဟုတ်ဝဲတော်မကြီးရွာလေးဟုတ်ဖခင်မာတီဒါရကကျွန်တော်ရဲ့အလို့တကလေးဦးလာမြင့်ဦးလာဦးလာမြင့်ဖခင်ကဖခင်မဒေါ်တင်သေးဩဒေါ်တင်သေးတားမြင့်တဲ့ကိုကျော်မင်းသူဟုတ်ငါခင်သိင်းကြံအဲနောက်ကအောက်ကအောက်ကဟာလေးရဒီကြီးရတနာလေးကိုကျော်မင်းကိုမတန်တာအေးဟုတ်ဒီရတနာဖြစ်တဲ့ထမြက်နိုးခင်ဟောမောင်ဖုံးမြင့်ချက်ဟောမောင်ရှင်းမြက်ဖုံးဟုတ်တယ်နော်မောင်ရှင်းမြက်ဖုံးမောင်ရှင်းမြက်ဖုံးဟုတ်တယ်နော်ဒီကဒီကဒကနာနော်သူဟုတ်ပြီဟုတ်ပြီညီလေးအဲဒီတော့ကျွန်တော်ကြည့်ရေသွားသည်ဖရာဒါယကာဖရာမတိဒါယကာဤဥလာမြေခဗျာကျွန်တော်တို့မတ်တန်းဒီခုံပြုတ်တေးချင်းဖြင့်ခုံပြုတ်มาဖြစ်ပါတယ်ဟုတ်ပြီအားကြောင့်ကျွန်တော်တို့ဆိုင်းရှိရအငိတ်ခုံပေါ်မှာနေရာယူပြီးပါရန်လေးလေးစားသားဖြင့်ဖိတ်ကြားအပ်ပါတယ်ဒါကြောင့်မတ်တန်းပြန်အောင်လို့ပေါ့ဒါကြောင့်လဲဆိုတော့ကိုတုံချီးရေသွန်းသူရေဒါလိုက်လိုက်တော့ပေးထားတာဟုတ်နော်ဟုတ်ခနေ့ဝဲတော်မကြီးရွာဘုရားဒါယကာဘုရားဒါယကာဤဖြစ်တဲ့ဥလာမြေဘုရားဒါယကာမာဤဖြစ်တဲ့ဒေါ်တင်ထေရဏမီသားစုကုသိုလ်ကောင်းမှုပြုလုပ်နေပါတယ်ဟုတ်ရင်းရင်းတကတတ္တဝါအပေါင်းအားလုံးသာဓုခေါ်ပါလို့လိုက်လွတ်လိုက်တာနဲ့ဖုံးလေးတွေပုတ်ချီအမလေးယောက်ျားလူချင်းလိုက်တာယောက်ျားဘာဆိုင်လို့ဖုံးဘုဒ္ဓံနဲ့ပဲဖုံးဘုဒ္ဓံနဲ့တခါတည်းတမ်းမြင်ရမှာပါဟုတ်ပါလေနော်ဒါရေမတာကထူကဲတဲ့ဟိုခန္ဓာကြီးပါလေဟုတ်ပြီအဲ့တော့ဦးသူရေကဗျာကျွန်တော်ရဲ့အဲ့လိုတကားလုံးမမရောက်သေးခင်ဟုတ်ကဲ့ခင်ပြိတဲ့ဆိုခင်စီးလေးဘုလို့ကျွန်တော်နဲ့ဆိုကြည့်ရအောင်ဟုတ်ဟုတ်တယ်နော်ဆိုပါကျွန်တော်ဆိုမင်းစီးလေးကဟုတ်ကဲ့ဘုံငွေရှင်စွာလေးဆိုကြည့်အောင်အော်ဒါငွေရှင်ကကိုတာမောင်နဲ့ပါသွားပြီဟုတ်တော့ငပွားစေရဲ့ရှင်ကြောက်ကြဟာဟာရီလျှောက်တော့မသိဘူးကဒေါငွေရှင်လို့ပြောနေသလားလို့ကကြီးလေးနောက်မှဆိုဆိုရင်ဖြစ်ပြီနော်ဟုတ်ပါဘူးဟုတ်ပြီနော်ခဏနောက်လူကလုံးမရောက်ရင်လည်းနော်ဟောအလူကလုံးမရောက်ပြီဆိုလည်းကြွပါဘုရားဓာရီကမှာဟောတော်တင်သေးအာဘုရားမိုက်ကြွပါခင်ဗျာဘုရားဓာရီကအလူလာကြီးဟုတ်ကဲ့ကြွပါဆိုင်းချေပေါ့ကျွန်တော်တို့မတန်းနေပူရီကိုများလဲမတန်းနေပါမယ်မတန်းနေတဲ့ဘုရားများကလည်းမတန်းနေတဲ့ဘုရားရဲ့ကြီးမှာဖြစ်ပါတယ်နော်ကျွန်တော်အလူတကာကြီးဥလာမြင့်ဟုတ်လားဟောဘုရားဓာရီကကြီးဥလာမြင့်ဖရားဓာယိကမာကြီးတော်တင်တီခောငယ်ငယ်ရွယ်ရွယ်ကြီးပါဟုတ်ကဲ့ဒီတော့တော့လူကြီးတွေမှတ်နေတာအေးဖရားမာကြီးဆိုင်းလောက်လာမှာဩအသက်35နှစ်သာသာရှိသည်အေးနေမြေနိုင်နဲ့မနိုင်အခိုင်းတတ်တယ်နော်ဟုတ်ကဲ့သာသနာတော်ကြီးစီရင်ပြန်ပွားရေးအတွက်ဖရားတဲကြောင့်ဆောက်ကုသိုလ်ကောင်းမှုပြုလုပ်စတုရီတာတွေကျွေးမွေးတဲ့ဖရားဓာယိကမာကြီးတော်တင်ချင်းနော်ဟုတ်ဘုရားဒါရကဥလာမြင့်ပါခင်ဗျာဥလာမြင့်ပါစေနာမိသားစုဒီအတိတရားတခုနဲ့မိသားစုအတူပေါင်းစုလို့ကောင်းမှုပြုလုပ်တဲ့ဘွဲဖြစ်ပါတယ်မလွဲပါဘူးအဲဒီတော့ရွာသားလေးဒီလေးမောင်ပိုင်ဟင်းကဘလို့တေးသချင်းနဲ့တို့ဘုရားဒါရကဘုရားအမတွေကိုဂုဏ်ပြုမလဲဘုသူကြီးညာကျွန်တော်ဂုဏ်ပြုမှာကဟုတ်ပြီဒီနေ့ပကသနာကိုခါဝါချပြီဒါနတတ်တဲ့နဲ့လူလူနေတဲ့ကျွန်တော်ရဲ့အလုပ်တကအလုပ်မှာကိုကျွန်တော်ဂုဏ်ပြုမှာကဒါနကိုအောင်လံထူတဲ့နေ့ပါလို့တင်စားပေးရတယ်ဟာကောင်းလိုက်တာဘောတော်ကြီးရဲ့ကောင်းသူရဲ့ဘုရားဒါရကဥလာမြင့်တို့ဘုရားဒါရီကာမဒေါ်တင်သေးတို့ယရဏမိသားစုကခဏပကသနာကိုခါဝါချပြီ
Sujar akan apa, no? Hangi. Aja biu siari amat dan ini.
ปกกุเรียตบอปอกน้าเลยมิซาฮะถ้าจังเลยสอป่วยไรมาย่ายสิครับฮักกี้ชีคันน้าเลยอารมณ์โยเสียกองเนี่ยคันน้าบ่มามาลูกมาซอมมาโอ้มองงาลูกเมกาจีบิเด้สิเนี่ยตบอบ่ถ้าผมใหญ่ก็มา เดี๋ยวเราเหมือนบ้านเดี๋ยวเราเรื่องเจ็บยามมากาสีกันนะฮักกี้พี่โยเซียร์ยาตะโพบอกเลยนะเราเรื่องบ้านเรื่องอะไรอะไรอันนั้นรู้ไหมเขาจะช่วยจะน้ำมันเลี้ยงชาลีเจ้าสุดเลยเจ้าสุดจะมาเลยนะไล่ดีดีทำเสียบริวารจุ้งอ่ะมันเอาบ้านเนี่ยอุ้ยเลยยัง เขาเก็บเขาเก็บกันแล้วไปดูเชื่อดูเอาดูถ้าจะโน้จิตุเชื่อพยายามมาดีทายกับอุลามีเขาพยายามมาดีทายกับมานะทายกับมาอีพีเดชที่ชาจิลาปะเนี่ยเขาเก็บทอดีเทใส่ตะเพื่อตาลงว่าต้องจับมา เขาเก็บแต่ก็เลยนี่เลยนี่มาเลยเฮ้ยพี่ยามาเลยเฮ้ยก็เลยเลยฮัลโหลดูดูมินุเพเมียไซต์เพื่อตาลุงงูงาทองเจ้าสุชาบ้าเขาเดี๋ยวนี้ดูจิลุงโมฟูเอ้ยพี่เมียเซนาตราดิอาทัดดามีดาเอ๋เนาะมีเนาะ โอ้ลุงยาลุงมุ้ยเขาว่าเลยที่ที่ตามมาสอนเลยเจ้าลุงมาอีพี่ยามาอีทอดินเจียยงยงยงกะลิ้วกะลิ้วอะไรอะท่าเอ๊ะอะไรมามีเนี่ยชาเจนเล่าจ้าวะที่ข้างหน้าจ้าเขาเนี่ยจะหายเนี่ย ยามาอีกองมาลามีเลยขนาดเดียวยี่เดียวตัวไหนบูเดียวไม่รู้จักเลยซีดีเดมารีกันยี่เลยทุกพยาธิการเนาะพยามาเดทายกาตู้เย่ใส่จานไหนอาเอซีจะมีเลยทุกคนเขาเนี่ยตู้เย่จานสีเอาเงินลูกมาสาอุตาพยาธิไล่กับพยามาดีดูละเขาตู้มองอ่ะลูกยามอเลยเมฆาจีบิวองค์จีบิวองค์มาโอกาสมาปริตต์ โยดาเป็นเหล่าลูกเจนลูกเจนโยดมีอาการกวดเกินไอ้ดิอันดูมาเอาเมียมาเอาเมียมือเขาเด้อว่าตัวเล็กตัวเล็กพี่สาวเอ้ยโยดมีอาเป็นเหล่าลูกเจนลูกเจนเสนาเป็นเหล่าสิสิโยดาอาการกวดเกินมาเอาเมียมาเขาเด้อที่เราอุลันดินเราเด็ดเด็ดเราเนี่ยเราเนาะฮะตัวเราเนี่ยอุลันลาบีสุดหอพยาตีพิจิตาเป็นเหล่ากองทารุตาตาเสียมีเสียเสด็จเสด็จพยาตายกับอุลันเนี่ยพยามา ตอนที่เทอยู่แก่เด็กกูโตสวะอารมณ์ดีกว่าดีกว่าพี่ใหญ่ก็ต้องที่เองกูอันดูใหญ่เชียร์ยันดูเลยเนาะมีนมียังหายเอาสุดหรอหายเอาลงสีชวายมาเลยเนี่ยไปสีชวามาละฮะมีนมีสีอ่ะอากงลงกาไข่มาเลยบุกเข้ามาหายเอาลงเดียวเดียวที่ชงเลยมีนมีชงมาสุดหรอว่ากันนี่เลยกูงาจะส่งจีจีมาเรียนเราอยู่เดียวมาหาเราพอดูเดียวกูจะเชนต้องชงก่อนเนี่ยไปมีนมีส่งนี่เนี่ยชงเสียละ มาตัวกันอารมณ์ข้างเนี่ยเท่าจะไปทะเลบีโร่ฮัลโหลสวัสดีคุยเลยอ่ะคุยไม่ได้หรอกฮัลโหลคุยพี่มาเราไม่ทูบคุยเลยยี่สิบกันพี่โอ้พี่มาฮัลโหลเนาะคุยมาอีกอย่างเนี่ยไม่ที่ฮะอุ้ยคุณต้องเชื่อขมิ้นอยู่นะฉันเอาสุจริตตัวนี้ฉันเอาอันลูกเรื่องอันลูกมาเมียเราไทยกับพยาไทยกับมาพยาอะไรกันเชื่อไทยกับมาเวทวารุฉันเอาอันลูกเรื่องมาดีนี่จะสุด โอ้ใช่ก็สวยนี่แต่ถ้าลูกอะไรถ้าลูกอะไรก็ดีครับเนี่ยลูกอะไรอุ้ยฉันเอาสุจริตตัวนี้พยาอะไรกันก็มาจะสุบีเรียนโอเคโอเคเนาะจะมาชีพเอาอีกนี่เป็นยาบีโร่เช่นนั้นด้วยนี่
อ๋อดาก็สู้ชาลุสู้ชาได้ลูกเยสู้ไม่ชาได้ลูกนี่တော့ကိုเจ้ามาရေကိုခယူစာပေါ်စီလီပါလီဝဲဆောင်ထားဘောဆရာဝင်မဟုတ်တော့မသိဘူးအေးဘောဟာရာရီရလည်းမပြောဘူးဘောကလည်းဖိနှောက်စရာမဟုတ်ဘူးခင်ဗျဒီတော့ခင်တဲ့ချက်တစ်ပုတ်ဆုံးမယ်ခင်ဗျဘောလားဆုံးကြည့်ရဒါပြီးရညှိချက်မယ်ညှိချက်မယ်မင်းသမီးတွေကတော့ကြာမိတ်ကအကြီးပြောကုန်မယ်မဲမယ်မင်းသမီးအိမ်မိတ်ကအကြီးပြောရမယ်လို့ဟုတ်သူရ
ော့မရဘူးဟုတ်ကဲ့ကျေးဇူးရှင်ပြိဿကိုမိတ်ဆက်ခဲ့တာဟုတ်ပြီဟုတ်တယ်နော်ဟုတ်နောက်နှစ်တင်နောက်နှစ်ပြည်ဒီမှာလဲအလူဝဲများရှိရင်ကျွန်တော်မောင်မဟင်းတို့ကျွန်တော်ကိုရှိုင်းမင်းတို့အားပေးနိုင်ပါတယ်ဟုတ်ကဲ့မြမပြည်စကားမြမပြည်စကားဖို့အားပေးနိုင်ပါတယ်ဟုတ်ပြီဆပယ်ချေကြည့်ပြမယ်ပြိဿဟုတ်ကူဟာတော့တကယ်အချိန်မရလို့မင်းသမီးတွေပါတာလေအမီးသဘောလေးမင်းသမီးတွေအစီဆုံးရတာဆိုမင်းသမီးဘယ်လိုမင်းသမီးအစီထုတ်တာတော့ရာတော့နေလာကြီးသူကောင်မလေးတွေပွဲကူလာတယ်လို့ပြောတယ်ရေမချိုးရသေးဘူးလို့ပြောတယ်ဒီလေဒီတော့ကာလာပါတဲ့ချင်းကျွန်တော်ဆိုမှာဟုတ်ပြီကုံဝေရှင်ဆိုလိုက်ဆိုကြည့်ရအောင်ကုံဝေရှင်ဩတောင်ဝေရှင်တောင်ဝေရှင်ရှိလားကုံဝေရှင်မရှိဘူးသူယောက်ျားတော်လိုက်သွားလေမေတောင်ဝေရှင်ယောက်ျားတော်လိုက်ဆက်ရလားလို့ကုံဝေရှင်ကုံဝေရှင်ကုံငယ်ငွေတွေပိုက်ထားတဲ့မိန်းကလေးတယောက်ဆောင်ရှင်းသားထားတဲ့ပချစ်မှာဦးလေးဟာဟုတ်ပါပြီဗျာကျွန်တော်ခွေးကင်မှာကြောက်လို့ရှောင်းလိုက်ပါဦးမယ်ကုံဝေရှင်ကုံဝေရှင်ဖြစ်ဟဲ့ပါလက်ကြံကြီးတို့ချက်ပါခစ်ကလက်ကြံကြီးဩဖာတယ်မပြောပါဘူးဟိုလေမိုက်လာကြီးလားဖိတ်ဆရာလက်နဲ့ကွာသူ့ကိုဖာတယ်မလို့ဘူးဟိုလေပြောလိုက်တာပြောရလိုက်တာကြည့်စမ်းဒီလောက်အသားလေးမဲနေတဲ့ဟာကိုဖာတယ်မရဲရဲဆက်ဆက်ဖာတယ်မဟဲ့ဒီတော့ဘောဆောနေတယ်ကောင်သူပြောလိုက်ဆဲမှာဆိုင်ဆရာကိုကျွန်တော်ကညီမကိုပြောပေးသားမှာအဲ့ဒီဟာဒီဆိုတာနာမရတာဆိုတာလို့ဝင်းဝင်းကြတာခုမြင်တော့ဘုရားတစ်ဖက်ကြီးပါလာတာကဲကျမတော်ကတည်းကကောင်သူရဲ့ဆင်ပြေကြီးနော်ဟုတ်ကဲ့ဒီကြရသလိုဒီနေ့ဒါရပြန်မှန်းမှန်းတယ်ခုကိုတကြရတာနဲ့ပန်းတော်ပြေနိုင်ရန်အတွက်အငိမ့်လောခန္ဓာစပါတော့ခင်ဗျာစပါတော့မင်းအဲ့တော့ကောင်သူရဲ့ကောင်သူရဲ့အငိမ့်ထွက်ရာအချိန်တန်ပြီဖြစ်ပါတော့ချာငြိမ့်ဖွဲ့ရာအချိန်တန်ပြီဖြစ်ပါတော့ကြောင့်
ยมาปีสัตตะสุยไสมหาละจนเราโกต้ายสู่ขันไปไล่ไปบ่ครับ Oh, don't cheat. Don't cheat. And I'm not a
ไม่เอาไม่ใช่เนี่ยอยู่มาอ๋อหาอยู่แล้วเชิญอยู่ไว้อยู่จะนกันนี่ยันมาตอกตีตอกแต่ตอกตีตอกแต่ฮะอ๋อนี่ล่ะลูกมาเนี่ยเนี่ยเยอะกว่าพะยาปะท้อรออีกูโอเคตีบ้องส่งเลยตัวหลู่ตั้งท่าดาเนี่ยฉันน่ะทุกข์สีกันน่ะอ๋อฉันน่ะไม่ทุกข์สุดาเลยฉันน่ะไม่ทุกข์สีดาสุดาพะยาแม้นโซดากะเทวะพุทธะตุยตะเนี่ยเมสุเทวะมังอาญาโก โอ้โหอลูกาปกโตจะว่าล่ะบ่ล่ะพระยาอีดุเยยาตั้วบ่ครับเนี่ยไม่ใหม่พระยาอีดุเนี่ยครับโอเคเนี่ยงาชุ่ยเสร็จดอกโพพระยาอีมาหาเสียมีนั่นตาป้านยีแจติตีบ้องดอกตูด้าท่าล่ะเนี่ยเลยเนาะโอเคครับเนี่ยถ้าอย่างบ่ตีบ้องเยส่งเลยตัวป้าฮะฮะสวาซะก้าวไล่ได้ยวาซะกูใส่มีสวาซะ ว่าเรื่องไรเลยสั่นเลยว่าซะเอ๊ะไม่เสียลูกซ้ำมาถ้าก็ยามาบีเสร็จยามาบีกูใช้มีกูใช้มีเนาะยิงเงี้ยใช้มีตอนนี้มองไปเห็นหนูอย่างมีเวลาช่วยใช้งานเลยโอเคพอดีเนี่ยนี่ไงนะมาบารมีเนี่ยพี่เลยล่ะเฮ้ยพี่เมล่ะถ้าเจ้าบุตรตีบ้องเย่ส่งเลี้ยงตัวป้าว่าจะเลยเนาะว่าเจ้าจีขยันชื่อเนี่ยเจ้าสุโยฮับบี้ฮับบี้ ตีบ่เย็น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 ส่งเลี้ยงตัวป้าละ ကျွန်တော်တို့တရေကောင်းများခြင်းများပါရစေ။ဘာများလို့
ဆိုင်ကတော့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 ဆိုင
ไก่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 เฟ่ตรงนี้ขึ้นมาโหเปรตญาณญาณญาติญาติมาบีครับป่ะหรี่ตอลาลาเล้งโหบ่บ่เปียเมจาเซ่โหโหชัยมีไว้เนี่ยมองเลยล่ะไก่ฟองมาเล้งโหโชเรียสูเนี่ยกั๊กกั๊กกะนี่ไก่วาดาซะถั่วไปไล่โดจี้มั้ยเปียง Thank you.
chao pa Thank you.